ติงจ้าปูชาสุนีบามาพิบารีที่กันนี้ติงจ้าปูชาเมติงันสากาโรและขันชาวอภิบิสัญญาสิวายสตุยมุมยาสุเรติงันสาเรมาปาวันเดกาวเนกวยคูพิเดสามีนาเตียงาสเนชาวมาปาชีเอชาวตะตะมาลีอภิบิสัญญากงเทมุอิสุจูมยาสุเรติงันสาเยปฐมอไบงูติงจ้าปูชาสุนีตามาพิบารีဒီကနေ့တင်ကြမယ်ဘီဘီဆိုင်ရာကုံသွယ်မှုဤဆိုဂျိုများဆိုတဲ့သင်ခန်းစာကမဆုရှိအမျိုးအစားဖြစ်တဲ့အတွက်ကြောင့်မလို့ဒီသင်ခန်းစာကိုသင်ကြတဲ့အခါမှာအပိုင်းနှစ်ပိုင်းခွဲပြီးသင်ကြဖို့ချအဆွေနေသွားမှာဖြစ်ပါတယ်ဒီကနေ့တင်ကြမယ်အပိုင်းကတော့ပထမအပိုင်းပဲဖြစ်ပါတယ်ဒါကြောင့်စာမျက်နှာ156မှာပါရှိတဲ့6.4အဘီဘီဆိုင်ရာကုံသွယ်မှုဤဆိုဂျိုများဆိုတဲ့သင်ခန်းစာရဲ့ပထမအပိုင်းကိုသင်ကြားပို့ချဆွေးနွေးကြည့်ကြရအောင်ဒီသင်ခန်းစာကိုမလေ့လာခင်ရှေ့ပိုင်းမှာသင်ကြားခဲ့တဲ့သင်ခန်းစာတွေကိုသားတို့သမီးတို့အနေနဲ့ပြန်လည်မှတ်မိစေဖို့အတွက်တစ်ချက်လောက်ပြန်ပြီးတော့စဉ်းစားကြည့်ကြရအောင်အရှိကသင်ခန်းစာမှာအပြီးဆိုင်ရာကုံသွယ်မှုစတင်ပေါ်ပေါက်လာပုံဆိုတဲ့သင်ခန်းစာရေအပြီးဆိုင်ရာကုံသွယ်မှုဤကောင်းကျိုးများဆိုတဲ့သင်ခန်းစာရေဒီသင်ခန်းစာတွေကိုတေချာဆွေးနွေးပို့ချခဲ့ပြီးသားဖြစ်ပါတယ်။အဲတော့ဒီသင်ခန်းစာနဲ့ပတ်သက်ပြီးသားတို့သမီးတို့အနေနဲ့ဘယ်လောက်ထိမှတ်မိခဲ့သလဲဆိုတာကိုပြန်လည်ပြီးတော့စဉ်းစားကြည့်ကြရအောင်။ရှေ့ပိုင်းမှာသင်ကြားခဲ့တဲ့သင်ခန်းစာနဲ့ပတ်သက်ပြီးတော့သားတို့သမီးတို့အနေနဲ့ဘယ်လောက်ထိမှတ်မိခဲ့သလဲဆိုတာကိုပြန်လည်ပြီးတော့ဆွေးနွေးနိုင်ဖို့အတွက်ဆရာမကမေးခွန်းလေးနှစ်ခုကိုဒီမှာရေးပြထားတာကိုတွေ့ရမှာပါ။ပထမမေးခွန်းကတော့အပြီးပြီးဆိုင်ရာကုံသွေးရေမြေခဲသို့ပေါ်ပေါက်လာသည်တဲ့ပြီးပြီးဆိုင်ရာကုံသွေးရေဘယ်လိုမျိုးစတင်ပေါ်ပေါက်ခဲ့သလဲဆိုတဲ့အကြောင်းအရာကိုသားတို့သမီးတို့ပြန်လည်ပြီးတော့ဆွေးနွေးကြည့်ကြရအောင်ပြီးပြီးဆိုင်ရာကုံသွေးမှုဘာကြောင့်ပေါ်ပေါက်လာကလဲဆိုတော့စောက်ချထုတ်လုပ်ခြင်းလို့ခေါ်တဲ့ specialization ကြောင့်ပေါ်ပေါက်လာတာဖြစ်တယ် specialization ဆိုတဲ့စောက်ချထုတ်လုပ်မှုအခွင့်အလမ်းဘာကြောင့်ပေါ်ပေါက်ခဲ့ရလဲနိုင်ငံတွေကြားမှာအင်အားစုတွေပိုင်ဆိုင်မှုတွေခြားနာလို့အင်အားစုပိုင်ဆိုင်မှုခြားနာတဲ့အတွက်ကြောင့်တနိုင်ငံတနိုင်ငံနဲ့အင်အားစုပိုင်ဆိုင်မှုမတူညီတဲ့အတွက်ကြောင့်စောင့်ချထုတ်လုပ်မှုတွေပေါ်ပေါက်လာတယ်။နိုင်ငံတွေမှာတစ်ဆင့်အပြည်ပြည်ဆိုင်ရာကုံသွယ်မှုတွေပေါ်ပေါက်လာတယ်။အပြည်ပြည်ဆိုင်ရာကုံသွယ်မှုတွေပေါ်ပေါက်လာတယ်ဆိုတဲ့အခါမှာတနိုင်ငံတနိုင်ငံနဲ့ကုံသွယ်မှုတွေပြည်လုံးလာကြပြီ။အဲတော့အဲ့လိုပြည်လုံးလာခြင်းအားဖြင့်ဒီလိုဆိုင်ရာကုံသွယ်မှုပြုလုပ်ခြင်းအားဖြင့်နိုင်ငံတွေအတွက်ဘလို့ကောင်းကျိုးမျိုးတွေရရှိခံစားနိုင်သလဲ။ဒါတော့ဒုတိယမေးခွန်းကအပြည်ပြည်ဆိုင်ရာကုံသွယ်ရေးမှမြည်သို့သောကောင်းကျိုးများရရှိခံစားနိုင်သနည်းရဲ့ရှေးကသင်ခန်းစာမှာတင်ကြားပို့ချခဲ့ပြီးဖြစ်ပါရဲ့နော်။ပြည်ပြည်ဆိုင်ရာကုံသွယ်ရေးကနေပြီးတော့ရရှိတဲ့အဓိကကောင်းကျိုးဘယ်နှချက်ရှိတယ်လဲ။သားတို့သမီးတို့မှတ်မိကြသလား။ကောင်းကျိုးစုစုပေါင်း3ခုရှိပြည်ပြည်ဆိုင်ရာကုံသွယ်ရေးကနေရရှိတဲ့အဓိကကောင်းကျိုးဘယ်နှချက်ရှိသလဲ3ခုရှိတယ်ဒါတွေကတော့ပထမနံပါတ်1ချက်ကဘာဖြစ်မလဲပထမနံပါတ်1ချက်ကကုံစီရရှိနိုင်မှုတိုးတက်လာခြင်းတဲ့ဒုတိယနံပါတ်2ချက်ကစီးပွားရေးဖွံ့ဖြိုးတိုးတက်မှုကိုမြင့်မားစေခြင်းတဲ့နောက်နံပါတ်3ချက်ကအပြည်ပြည်ဆိုင်ရာဆက်ဆံရေးကိုပုံမတိုးတက်ကောင်းမွန်လာစေခြင်းဆိုပြီးတော့ဒီအပြည်ပြည်ဆိုင်ရာကုံသွယ်မှုကနေရရှိတဲ့အဓိကကောင်းကျိုး3ခုရှိတာကိုတင်ကြားပို့ချခဲ့ပြီးဖြစ်ပါတယ်။အဲတော့တနိုင်ငံတနိုင်ငံနဲ့အဆက်အသွယ်တွေပြုလုပ်ပြီးတော့ကုံသွယ်မှုတွေပြုလုပ်တဲ့အခါမှာကောင်းကျိုးတွေရှိနိုင်သလိုဆိုးကျိုးတွေဆိုတာလည်းရှိနိုင်တယ်။ဘယ်အရာမှာပဲဖြစ်ဖြစ်အကောင်းနဲ့အဆိုးဆိုတာဒွန်တွဲနေတာဖြစ်တဲ့အတွက်ကြောင့်မလို့အပြည်ပြည်ဆိုင်ရာကုံသွယ်မှုကနေပြီးတော့ကောင်းကျိုးတွေရရှိခံစားနိုင်တယ်လို့ဆိုးကျိုးတွေလည်းခံစားရမှာဖြစ်တယ်။ဒါဆိုရင်ဘလို့ဆိုးကျိုးမျိုးတွေခံစားရမှာလဲဆိုတာကိုဒီကနေ့သင်ခန်းစာမှာဆက်လက်ပြီးတော့ဆွေးနွေးပို့ချပါမှာဖြစ်ပါတယ်။အပြည်ပြည်ဆိုင်ရာကုံသွယ်မှုမှာပါဝင်ဆောင်ရွက်ခြင်းအားဖြင့်ကောင်းကျိုးတွေလည်းရရှိခံစားနိုင်တယ်လို့ဆိုးကျိုးတွေလည်းခံစားရမယ်ဆိုတာကိုသားတို့သမီးတို့နားလည်သဘောပေါက်မယ်လို့ထင်ပါတယ်။အဲ့တော့
อภิสัยกงเต็มมือกันเลยพี่รอยาชีนายเนี่ยกองอยู่ในจังหวะรอชีก็เต็งงานสามาเต็งจ้าปูชาเกบีพี่เดือดจ้าที่คนนี้สบายรอเต็งจ้าปูชามาก็รอสู้อยู่จังเมย์พี่ไปอภิสัยกงเต็มมือกันเลยพี่รอยาชีเด็กก็สู้อยู่ก็รอเป็นเช่นสิ่งนี้ส่วนสุสุบังกงเจสีไปอะไรก็รอพระมาอุโสนเมตติกาในงานจามายองดูเนเวดูรูอปอมีโคอาบิวนิยาเจนเลยเชื่อกับบิวิสัยกงเดมูอีกองโจมยาสุเรติงเงินสามาเตงจ้าปูชาเกลินงกาปรมาอุทรงกองโจตะคูกากงสียาชีนายมูโตเดลาเจนสุเรกองโจเวผิดเลยเอริกงสียาชีนายมูโตเดลาบงกูลีลาเดคามามิวซาตงมิวชีเยสุเรจองกูตารสมีโรไม่มีเมรุเทมาเลยဒါတွေကတော့ဗာလဲဆိုတော့ကိုယ်နိုင်ငံအတွင်းမှာမထုတ်လုပ်နိုင်တဲ့ကုန်စည်တွေကိုအပြည်ပြည်ဆိုင်ရာကုန်သွယ်ရေးကြောင့်နိုင်ငံအတွင်းမှာအသုံးပြုနိုင်တယ်။ကိုယ်နိုင်ငံအတွင်းမှာထုတ်လုပ်နေတဲ့ကုန်စည်ကိုပဲအပြည်ပြည်ဆိုင်ရာကုန်သွယ်မှုကြောင့်ရခိုင်ကားထက်ပိုပြီးတော့အသုံးပြုနိုင်တယ်။နောက်ဆုံးတစ်ချက်ကအမျိုးအစားအမျိုးမျိုးကုန်စည်တစ်မျိုးနဲ့ပတ်သက်ပြီးတော့အမျိုးအစားအမျိုးမျိုးကိုရွေးချယ်အသုံးပြုနိုင်တယ်ဆိုပြီးတော့အမျိုးအစား၃မျိုးရှိရဆိုတဲ့အကြောင်းကိုသင်ကြားပို့ချခဲ့ပြီးဖြစ်တယ်။အဲ့တော့ပြောချင်တာကဒီကုန်စည်ရရှိနိုင်မှုတိုးတက်လာပုံဆိုတဲ့အကြောင်းမှာကိုယ်နိုင်ငံအတွင်းမှာမထုတ်လုပ်နိုင်တဲ့ကုန်စည်တွေကိုအပြည်ပြည်ဆိုင်ရာကုန်သွယ်မှုကြောင့်တခြားနိုင်ငံကနေတင်သွင်းလာတဲ့အခါမှာကိုယ်နိုင်ငံအတွင်းမှာအသုံးပြုနိုင်တယ်။ဒါဆိုရင်ဒီကုန်စည်ကိုရရှိနိုင်မှုအတွက်တစ်ဖက်ကုံသွဲတဲ့နိုင်ငံတွေကိုဘာလုပ်နေရမှာလဲဆိုရင်မိခိုးအားပြုနေရမှာဖြစ်တယ်။ဥပမာပြီးခဲ့တဲ့ကုန်စည်တွေကအဲ့မှာဆိုရင်မော်တော်ကားပေါ့။ကျွန်တော်ရဲ့မြန်မာနိုင်ငံအတွင်းမှာဒီမော်တော်ကားကိုအရေးသွေးမှီစွာနဲ့မထုတ်လုပ်နိုင်သေးတဲ့အတွက်တခြားနိုင်ငံကမော်တော်ကားတွေကိုဒါမှီခိုးပြီးတော့တင်သွင်းနေရတယ်။အဓိကထားပြီးတော့တင်သွင်းနေရတယ်။အဲ့တော့တစ်ဖက်နိုင်ငံမှာမှီခိုးနေရပြီဆိုတဲ့ဟူကလိုမျိုးမိခိုအားပြုတယ်ဆိုတာကကောင်းတဲ့အချက်မဟုတ်ဘူး။နိုင်ငံရေးဆိုင်ရာရှုထောင့်အနေနဲ့ပဲကြည့်ကြည့်၊စီးပွားရေးရှုထောင့်အနေနဲ့ပဲကြည့်ကြည့်။တစ်ဖက်နိုင်ငံကကိုယ့်ကိုမိခိုအားပြုနေပြီဆိုရင်ဒါကိုယ့်ရဲ့အားသာချက်ဖြစ်သွားပြီ။အဲ့တော့ဒီကုန်စည်နဲ့ပတ်သက်ပြီးတော့နိုင်ငံရေးအရာပဲအခွင့်အလမ်းတွေယူမလား၊စီးပွားရေးအရာပဲအခွင့်အရေးတွေယူမလားဆိုတဲ့ဒီပြဿနာကြီးပေါ်ပေါက်လာနိုင်တယ်။ဒါကြောင့်မို့လို့ဒီ EPP ဆိုင်ရာအကုံသွင်းမှုရဲ့ဆိုးရိုးတွေကပထမအဆုံးဆိုးရိုးကတော့နိုင်ငံခြားမှာရောင်းသူနဲ့ဝယ်သူတို့အပေါ်မိခိုးအားပြုနေရခြင်းပဲဖြစ်တယ်။သူတို့စီကကုန်စည်တွေကိုကိုယ်ကတင်သွင်းနေရတာဖြစ်တဲ့အတွက်ကြောင့်သူတို့ပေါ်မှာမိခိုးအားပြုနေရတာကဒါဆိုးရိုးတွေကတစ်ခုပဲဖြစ်တယ်။နောက်ဒုတိယတစ်ခုကနိုင်ငံခြားမှာလုပ်ငန်းများ၏မမျှတသောရှင်ပြိုင်မှုကိုကြုံတွေ့ရခြင်းနဲ့အရှိကသင်္ကန်းစာကောင်းကျိုးများဆိုတဲ့သင်္ကန်းစာမှာပြောကြခဲ့တဲ့အထက်ကကောင်းကျိုးဒုတိယမြောက်ကောင်းကျိုးကစီးပွားရေးဖွံ့ဖြိုးတိုးတက်မှုကိုမြန်မာစေခြင်းဆိုတဲ့ကောင်းကျိုးအဲ့ဒီကောင်းကျိုးမှာဗာပြောခဲ့တယ်လေဆိုတော့နိုင်ငံခြားကလုပ်ငန်းတွေနဲ့ရှင်ပြိုင်တဲ့အခါမှာဒီရှင်ပြိုင်မှုတွေရှိလာပြီဆိုရင်ဒါကြိုးစားမှုတွေရှိလာပြီဒါဆိုလို့ရှိရင်စီးပွားရေးဖွံ့ဖြိုးတိုးတက်လာနိုင်တယ်လို့ပြောခဲ့တယ်။အဲ့လိုမျိုးရှင်ပြိုင်တဲ့အခါမှာကိုယ့်ထက်ပိုပြီးတော့အင်အားကြီးတဲ့တခြားနိုင်ငံကလုပ်ငန်းတွေနဲ့ရှင်ပြိုင်ပြီဆိုလို့ရှိရင်တော့ဒါမမျှတတဲ့ရှင်ပြိုင်မှုမျိုးကိုကြုံတွေ့ရမှာဖြစ်တယ်။ကုန်သွယ်တဲ့အခါမှာဒါကိုယ့်ထက်အင်အားကြီးတဲ့နိုင်ငံတွေပါနိုင်တယ်ကိုယ့်ထက်အင်အားနည်းတဲ့နိုင်ငံတွေပါနိုင်တယ်။အဲ့တော့ဒီကုန်သွယ်မှုပြုလုပ်တဲ့နိုင်ငံတွေထဲမှာမှကိုယ်ထက်အင်အားကြီးတဲ့နိုင်ငံတွေနဲ့ဒါကုန်သွယ်မှုပြုပြီဆိုရင်ရှင်ပြိုင်မှုတွေပြုရတော့မယ်အဲ့တော့အင်အားကြီးတဲ့နိုင်ငံကကြတော့မမျှတတဲ့ရှင်ပြိုင်မှုမျိုးတွေကြုံတွေ့ရမှာဖြစ်တယ်ဒါကတော့အပြည့်ဆိုင်ရာကုန်သွယ်မှုကနေပြီးတော့ခံစားရမယ်ဒုတိယဆိုးကျိုးတစ်ခုပဲဖြစ်ပါတယ်နောက်တတိယဆိုးကျိုးတစ်ခုကစမှုလုပ်ငန်းအသစ်များတည်ထောင်ရာတွင်အခက်အခဲများတွေ့ရှိနေရခြင်းနဲ့အရှိကကောင်းကျိုးများဆိုတဲ့သင်ခန်းစာမှာပြောကြားခဲ့ပြီးဖြစ်တယ်။ VV ဆိုင်ရာကုန်သွယ်မှုမှာပါဝင်ဆောင်ရွက်တော့မယ်ဆိုရင်ကိုကနေပြီးတော့တခြားနိုင်ငံတွေကိုတင်ပို့ရတော့မယ်ဆိုရင်ပမာဏများများတင်ပို့ရမယ်။ဒါဆိုရင်အဲ့လိုပမာဏများများတင်ပို့နိုင်မှုအတွက်လုပ်ငန်းကြီးတွေကိုတည်ထောင်ရတော့မယ်။လုပ်ငန်းအသစ်တွေကိုတည်ထောင်ရတော့မယ်။အဲ့တော့စမှုလုပ်ငန်းအသစ်တွေကိုတည်ထောင်တဲ့အခါမှာအခက်အခဲတွေတွေ့ရှိလာရမှာဖြစ်တယ်။ပ
ပလုံးလုံငန်းမျိုးပဲဖြစ်ဖြစ်အစပထမပြုလုပ်ပြီးဆိုကြတဲ့ဟာဒါအနည်းနဲ့အများတော့အခက်အခဲတွေ့ရှိရမှာပဲဒါကြောင့်စမုံလုံငန်းအသစ်တွေတည်ထောင်တဲ့အခါမှာလည်းအနည်းနဲ့အများဆိုသလိုအခက်အခဲတွေတွေ့ရှိရမှာကဒီအပြည်ပြည်ဆိုင်ရာကုံတွေမှုကနေခံစားရမယ်ဆိုကြတဲ့ခုပဲဖြစ်ပါတယ်ဒါဆိုရင်အနည်းချုပ်အနေနဲ့ပြန်ပြောကြည့်မယ်အပြည်ပြည်ဆိုင်ရာကုံတွေမှုရနေပြီးတော့ရရှိခံစားရမယ်အဓိကဆိုကြိုးဘယ်နှချက်ရှိတယ်လဲ3ချက်ရှိတယ်။ဒါတွေကတော့နံပါတ်1ကနိုင်ငံခြားမှရောင်းလူနေဝယ်သူတို့အပေါ်မိခိုးအားပြုနေရခြင်း။နံပါတ်2ကနိုင်ငံခြားမှလုပ်ငန်းများ၏မမျှတသောရှင်ပြိုင်မှုကိုကြုံတွေ့ရခြင်း။နံပါတ်3ကစမှုလုပ်ငန်းသစ်များတည်ထောင်ရာတွင်အခက်အခဲများတွေ့ရှိနေရခြင်းဆိုပြီးတော့ဒါအဓိကဆိုကြိုး3ခုရှိတယ်ဆိုတဲ့အကြောင်းကိုအားလုံးမျိုးတို့တေချာလေးမှတ်သားထားစီကျင်ပါတယ်။အားဆိုရင်ဆက်လက်ပြီးတော့အဲ့ဒီဆိုဂျိုတွေအကြောင်းကိုနောက်ပိုင်းမှာလေ့လာဆွေးနွေးကြည့်ကြရအောင်။အပြည်ပြည်ဆိုင်ရာကုံတွယ်မှုကြီးဆိုဂျိုတွေကပထမဦးဆုံးဆိုဂျိုတစ်ခုဖြစ်တဲ့နိုင်ငံခြားမှရောင်းသူနဲ့ဝယ်သူတို့အပေါ်မိခိုအားပြုနေရခြင်းဆိုတဲ့ဆိုဂျိုအကြောင်းကိုဆက်လက်ပြီးတော့လေ့လာဆွေးနွေးကြည့်ကြရအောင်။စာမျက်နှာ159မှာရှိပါတယ်เนาะအဲ့တော့အရှိပိုင်းမှာပြောကြခဲ့ပြီးဖြစ်တယ်လို့ပဲဒီနိုင်ငံခြားမှာရောင်းသူနဲ့ဝယ်သူတို့အပေါ်မိခိုအားပြုနေရတယ်ဆိုတာကဒါအပြည်ပြည်ဆိုင်ရာကုံသွယ်မှုကနေပြီးတော့ရရှိတဲ့ဆိုဂျိုတစ်ခုပဲဖြစ်တယ်ကိုယ်နိုင်ငံမှာမထုတ်လုပ်နိုင်တဲ့ကုန်စည်တွေကိုကိုယ်နိုင်ငံအသွင်းမှာအသုံးပြုနိုင်မှုဆိုရင်ဒီနိုင်ငံခြားကရောင်းသူတွေအပေါ်ကိုမိခိုအားမှာဖြစ်တယ်။ပြီးရင်ကိုယ်နိုင်ငံကနေပြီးတော့တင်ပို့နေတဲ့ကုန်စည်တွေအတွက်ကြတော့လေဒီနိုင်ငံခြားကဝယ်သူတွေအပေါ်မှာမိခိုအားပြုနေရမှာဖြစ်တယ်။အဲ့တော့နိုင်ငံခြားကနေပြီးတော့ရောင်းသူနဲ့ဝယ်သူတွေနဲ့ဆက်ဆက်ပြီးတော့အလုပ်ကိုင်တွေပြုလုပ်လာတဲ့အခါမှာဒီရောင်းသူနဲ့ဝယ်သူတွေကသာတည်ငြိမ်မယ်ဒီနေမယ်ဆိုတာကရခင်ပုံစံအတိုင်းရောင်းဝယ်ပြီးပြုလုပ်ကြမယ်ပြောင်းလဲမှုမရှိဘဲနဲ့ယုံကြည်အားထားလောက်တဲ့အပြုမူမျိုးနဲ့ရောင်းဝယ်ကုန်သွယ်မှုပြုလုပ်မယ်ဆိုလို့ရှိရင်တော့ဒါကိုယ်နိုင်ငံအတွက်ပြဿနာမဖြစ်နိုင်ဘူးပုံမှန်အတိုင်းထုံးစံအတိုင်းဒါယုံကြည်ရမယ်အားကိုးရမယ်ထုံးစံအတိုင်းကုန်သွယ်မှုတွေပြုလုပ်နိုင်မယ်ဆိုလို့ရှိရင်တော့ဒါကကုန်သွယ်မှုပြုလုပ်တဲ့အခါမှာပြဿနာရှိနိုင်မှာမဟုတ်ဘူးဒါပေမဲ့တချို့သောနိုင်ငံတွေကတော့ကိုယ့်ဘော်ကိုအဲ့လိုမျိုးမိခိုအားကိုးနေရပြီဆိုတာသိလာတဲ့အခါဒါနိုင်ငံရေးဆိုင်ရာအရာပဲဖြစ်ဖြစ်စီးပွားရေးဆိုင်ရာအရာပဲဖြစ်ဖြစ်ဒါသူတို့ဘက်ကနေပြီးတော့ပြောင်းလဲမှုတွေရှိလာမှာဖြစ်တယ်။အဲတော့သူတို့ကိုယ့်နိုင်ငံကနေပြီးတော့တင်ပို့လိုက်တဲ့ကုန်စည်တွေအတွက်နိုင်ငံခြားကဝယ်သူတွေကပဲဖြစ်ဖြစ်လူများနိုင်ငံကနေပြီးတော့တင်သွင်းမှုအတွက်နိုင်ငံခြားကရောင်းသူတွေရပဲဖြစ်ဖြစ်ပုံမှန်ဈေးနှုန်းအတိုင်းမဟုတ်ဘဲနဲ့ရခင်ဈေးနှုန်းအတိုင်းမဟုတ်ဘဲနဲ့ဒါဈေးနှုန်းတွေကိုပြောင်းလဲပြီးတော့ရောင်းဝယ်မှုပြုလုပ်ခဲ့မယ်ဆိုလို့ရှိရင်တော့နိုင်ငံတွေကြားမှာပြဿနာတွေဖြစ်ပေါ်လာမှာဖြစ်ပါတယ်ဒီလိုပြဿနာမျိုးကဒီအမျက်ကိုအဓိကထားတဲ့နိုင်ငံတွေနဲ့ဆက်ဆံတဲ့အခါမှာမကြာခဏကြုံတွေ့ရမှာဖြစ်ပါတယ်အဲ့လိုအမျက်ကိုအဓိကထားတဲ့နိုင်ငံတွေကအပြည်ပြည်ဆိုင်ရာကုံသွယ်မှုပြုလုပ်ခြင်းအားဖြင့်နိုင်ငံတကာဆက်ဆံရေးကိုဒါပိုမိုတိုးတက်ကောင်းမွန်စေတာတွေဆိုတဲ့ကောင်းကျိုးကိုသူကအဓိကထားတာမဟုတ်ဘဲနဲ့အမျက်သူ့ရဲ့နိုင်ငံအတွက်အမျက်ရရှိစေဖို့အဓိကထားတဲ့နိုင်ငံမျိုးတွေနဲ့ကုံသွယ်မှုပြုလုပ်တဲ့အခါမှာအဲ့လိုမျိုးဈေးနှုန်းမတည်ငြိမ်တဲ့ပြဿနာမျိုးကိုရင်ဆိုင်ရမှာဖြစ်ပါတယ်အဲ့တော့ဈေးနှုန်းမတည်ငြိမ်တော့ဘူးဆိုလို့ရှိရင်ဒါနိုင်ငံတွေကြားမှာပို့ကုန်သွင်းကုန်ပြုလုပ်တဲ့အခါမှာဒါပြဿနာတွေအခက်အခဲတွေရှိလာမှာပဲဖြစ်ပါတယ်။ဒါကတော့ပြည်ပဆိုင်ရာကုန်သွယ်မှုကနေပြီးတော့ခံစားရမယ့်အစိုးရတွေကတခုပေါ့နော်။တခါတလေမှာအချို့သောဖြစ်ရပ်တွေမှာစီးပွားရေးအင်အားကြီးမတဲ့နိုင်ငံတွေကပြည်ပဆိုင်ရာကုန်သွယ်မှုမှာပါဝင်ဆောင်ရွက်တဲ့အခါသူတို့နိုင်ငံအတွက်အခွင့်အာဏာတင်မဲ့ policy တွေကိုချမှတ်ကျင့်သုံးနေရှိကြတယ်။စီးပွားရေးအင်အားကြီးမားတဲ့နိုင်ငံဆိုတာကအများအားဖြင့်ဖွံ့ဖြိုးပြီးနိုင်ငံမျိုးတွေပေါ့။အဲ့လိုဖွံ့ဖြိုးပြီးနိုင်ငံမျိုးတွေဖြစ်တဲ့စီးပွားရေးအင်အားကြီးမားတဲ့နိုင်ငံတွေကအပြည်ပြည်ဆိုင်ရာကုန်သွယ်မှုပြုလုပ်တဲ့အခါမှာသူတို့နိုင်ငံအတွက်အခွင့်အာဏာတင်မဲ့စီးပွားရေးအရာပဲဖြစ်ဖြစ်ဒီနိုင်ငံရေးအရာပဲဖြစ်ဖြစ်အခွင့်အာဏာတင်မဲ့ policy တွေကိုချမှတ်ကျင့်သုံးလေးရှိတယ်။အ
อลูจินตงเนี่ยขามาดีบีบีสัญญากงเต๋อมู่มาปาวินนี่เดช้าดออินอาเน่ในနိုင်ငံนี่กาอัคแคเคเนี่ยจုံတွေ့လာရမှာဖြစ်ပါတယ်อินอาเน่ในနိုင်ငံนี่ဆိုတာကအများအားဖြင့်ဆိုရင်တော့ဖွံ့ဖြိုးဆဲဆရာမတော်မြန်မာနိုင်ငံလိုမျိုးဖွံ့ဖြိုးဆဲနိုင်ငံတွေပေါ့အဲ့လိုနိုင်ငံတွေကသူတို့တောင်းဆိုတဲ့သူတို့ချမှတ်တဲ့ policy တွေကိုဒါလိုက်နာနိုင်မှသူတို့ချမှတ်တဲ့ policy တွေကိုကိုကခွင့်ပြုနိုင်မှသာသူတို့ ਨੇ ကုံတယ်မှုပြုလုပ်ရမှာဖြစ်တယ်ဒီကမ္ဘာစီးပွားရေးလုပ်တဲ့အခါဒီကမ္ဘာကုံတယ်မှုပြုလုပ်တဲ့အခါမှာဆိုလို့ရှိရင်ဒီအင်အားနည်းတဲ့နိုင်ငံတွေကသူတို့နိုင်ငံအတွင်းမှာမထုတ်လုပ်နိုင်တဲ့ကုန်စည်တွေကိုရရှိဖို့အတွက်ဆိုရင်အင်အားကြီးတဲ့နိုင်ငံတွေအပေါ်ကိုမှီခိုနေရတယ်အဲ့တော့ဒီအင်အားကြီးတဲ့နိုင်ငံတွေကသူတို့နိုင်ငံအတွက်အခွင့်အာဏာတွေမဲ့ policy တွေကိုချမှတ်တယ်အဲ့လို policy မျိုးကိုကုန်သွယ်ဘက်နိုင်ငံကလက်ခံတယ်ခွင့်ပြုတယ်ဆိုတော့မှသူတို့နိုင်ငံနဲ့ကုန်သွယ်မှုပြုလုပ်လို့ရမယ်ဒါဆိုရင်ကိုယ့်ဘက်ကအင်အားနည်းတဲ့နိုင်ငံတွေဘက်ကအခွင့်တာမလားမတာဘူးလားဆိုတာကိုစဉ်းစားကြည့်နော်သူတို့နိုင်ငံကချမှတ်တဲ့ policy ဆိုတာကသူတို့အတွက်အခွင့်တာသေးတဲ့ policy ဒါဆိုရင်တစ်ဖက်ကုံသွေတဲ့နိုင်ငံအင်အားနည်းတဲ့နိုင်ငံအတွက်ဆိုရင်တော့ဒါကအခွင့်မတာသေးတဲ့ policy မျိုးတွေပဲဖြစ်တယ်ဒါကြောင့်မလို့ဒီအပြည်ပြည်ဆိုင်ရာကုံသွေမှုမှာဒီကုန်စည်ရရှိဖို့ကိုယ်နိုင်ငံအတွင်းမှာမထုတ်လုပ်နိုင်တဲ့ကုန်စည်တွေကိုရရှိနိုင်ဖို့အတွက်ဆိုရင်နိုင်ငံသားကရောင်းသူနဲ့ဝယ်သူတွေအပေါ်ကိုမှီခိုနေရတယ်အဲ့ဒီလိုမျိုးမှီခိုနေရခြင်းကြောင့်နောက်ထပ်ဆိုးကျိုးတစ်ခုကဘာလဲဆိုလို့ရှိရင်နိုင်ငံသားမှာစီးပွားရေးနဲ့လူစီးပွားရေးနဲ့နိုင်ငံရေးအရာဖိအားပေးခြင်းတွေခံရမှာဖြစ်တယ်စီးပွားရေးအရာပဲဖြစ်ဖြစ်နိုင်ငံရေးအရာပဲဖြစ်ဖြစ်ဒီအင်အားကြီးရဲ့နိုင်ငံတွေကနေပြီးတော့ဖိအားပေးတာကိုခံရမှာကဒီအပြည်ပြည်ဆိုင်ရာကုံသွယ်မှုရဲ့စိုးကျိုးတစ်ခုပဲဖြစ်ပါတယ်။နိုင်ငံသားကရောင်းသူနဲ့ဝယ်သူတို့အပေါ်မိခိုအားပြုနေရခြင်းကြောင့်ဖြစ်ပေါ်လာနိုင်တဲ့စိုးကျိုးတစ်ခုကနိုင်ငံသားကနေပြီးတော့စီးပွားရေးနဲ့နိုင်ငံရေးအရာဖိအားပေးခံရခြင်းဖြစ်တယ်ဆိုတာကိုဒါလသမီးတို့အရှိမသင်ကြားခဲ့ပြီးဖြစ်တဲ့အတွက်မမိမယ်လို့ထင်ပါတယ်။အဲ့လိုမျိုးပဲဒီလိုမျိုးမိခိုအားပြုနေရခြင်းကြောင့်နောက်ထပ်ဖြစ်လာတဲ့ဆိုးကျိုးတစ်ခုကဘာလဲဆိုရင်မိမိတို့ရဲ့ကုံသွယ်ဘက်နိုင်ငံကိုယ့်ရဲ့ကုံသွယ်ဘက်နိုင်ငံတွေမှာဖြစ်ပေါ်နေတဲ့စီးပွားရေးအတက်အကျတွေအဲ့ဒီစီးပွားရေးအတက်အကျတွေရဲ့ကြရဲရိုက်ခတ်မှုတန်ကိုခံစားရခြင်းပဲဖြစ်ပါတယ်စီးပွားရေးဆိုတာကအမြဲတမ်းတသမတ်တည်းတည်ရှိနေတဲ့အရာမဟုတ်ဘူးစီးပွားရေးဆိုတာကအတက်အကျဆိုတာရှိတယ်အဲ့တော့ဒီအပြည်ပြည်ဆိုင်ရာကုံသွယ်မှုမှာပါဝင်ဆောင်ရွက်လာခြင်းအားဖြင့်နိုင်ငံသားကရောင်းသူနဲ့ဝယ်သူတွေအပေါ်မှီခိုပြီးတော့အားပြုနေရတယ်။အဲ့လိုမှီခိုအားပြုနေရတဲ့အခါမှာနောက်ထပ်ဆိုးကျိုးတစ်ခုကကိုယ့်ရဲ့ကုံသွယ်ဘက်နိုင်ငံအဲ့ဒီနိုင်ငံတွေမှာဖြစ်ပေါ်နေတဲ့စီးပွားရေးအတက်အကျ။အဲ့ဒီအတက်အကျတွေရဲ့ကြရက်ရိုက်ခတ်မှုဒဏ်ကိုခံစားရခြင်းပဲဖြစ်တယ်။ကိုယ့်ရဲ့ကုံသွယ်ဘက်နိုင်ငံကစီးပွားရေးတက်နေမယ်ဆိုလို့ရှိရင်စီးပွားရေးတက်နေတဲ့အလျောက်ကိုယ့်နိုင်ငံကလည်းဒါကောင်းကျိုးတွေဒါခံစား권တွေကိုရရှိလာမှာပေါ့အဲ့လိုမှမဟုတ်ဘဲနဲ့ကိုယ့်ရဲ့ကုံသွယ်ဘက်နိုင်ငံကစီးပွားရေးတွေကျနေမယ်ဆိုလို့ရှိရင်ဒါကုံသွယ်ဘက်နိုင်ငံဖြစ်တဲ့ကိုကလည်းသူ့ရဲ့စီးပွားရေးကျနေတဲ့ကြရဲ့ရိုက်ခတ်မှုဒဏ်ကိုခံစားရမှာပဲဖြစ်တယ်ဒါတွေကယခုမျက်မှောက်ကာလဒီလိုမျိုးယခုခေတ်မှာဆိုလို့ရှိရင်ပို့ပြီးတော့အရေးပါလာတာဖြစ်တယ်။ဒါကြောင့်လဲဆိုတော့အပြည်ပြည်ဆိုင်ရာကုံသွယ်မှုတွေပို့ပြီးပြုလုပ်လာတဲ့အခါမှာပြည်ရင်စီးပွားရေးတွေကလည်းအခုဆိုလို့ရှိရင်ပိုတော့ဆိုတာပေါ့နော်။ COVID-19 ဆိုတဲ့ဒီရောဂါပိုးအန္တရာယ်တွေရှိတော့ဒါစီးပွားရေးကတက်လိုက်ကျလိုက်နေဖြစ်နေတာ။အဲ့တော့ဒီလိုမျိုးစီးပွားရေးအတက်အကျတွေကယခုကာလမှာပို့ပြီးတော့အရေးပါတဲ့အချက်တစ်ခုအရေးပါတဲ့အခြေအနေတစ်ခုပဲဖြစ်လာပါတယ်။ယခုခေတ်အပြည်ပြည်ဆိုင်ရာကုံသွယ်ရေးဒီကနေ့မြန်မာကမ္ဘာကုံသွယ်ရေးမှာအဓိကလွှမ်းမိုးနေတဲ့နိုင်ငံတွေကတော့စီးပွားရေးအင်အားကြီးမားတဲ့နိုင်ငံတွေပဲဖြစ်ပါတယ်။ဖွံ့ဖြိုးပြီးနိုင်ငံတွေဖြစ်တဲ့စီးပွားရေးအင်အားကြီးမားတဲ့နိုင်ငံတွေကယခုခေတ်မြန်မာကာလရဲ့ကမ္ဘာကုံသွယ်ရေးကိုအဓိကလွှမ်းမိုးနေတဲ့နိုင်ငံတွေဖြစ်တယ်။အဲ့တော့ဘလို့ပဲအင်အားကြီးတဲ့နိုင်ငံဖြစ်ပါစေသူတို့နိုင်ငံမှာစီးပွားရေးအတက်အကျဆိုတာတော့ဖြစ်ပေါ်လာမှာပဲဖြစ်တယ်။အဲ့လိုမျိုးဖြစ်ပေါ်လာတဲ့စီးပွားရေးအတက်အကျတွေကသူတို့ရဲ့ကုံသွယ်ဘက်နိုင်ငံတွေ
ที่เอ้าจีมาเลยนายงานนี้เนี่ยกงเต๋อมูปิโลนี่เลยกงเต๋อแม่นายงานนี้กูได้ย้ายพิเศษตัววายพิเศษกูเสียเป็นแน่แต่บาร์ที่เอ้าจีเลยนายงานนี้มาพิบอนี่เลยสีวายแต่จ้ากาตัวนายงานนี้เนี่ยกงเต๋อนี่เลยกงเต๋อแม่นายงานนี้กูได้ย้ายพิเศษตัววายแบบพิเศษกูเสียเป็นแน่เลยสิเลยทุกทีสุดท้ายบอลนายงานนี้มาปูบีก็แข่งสายเลยสิเลยสุดอ๋อมูลาทกบพิสิทธิ์เตรียมผู้ยาวชาในนายงานนี้มาดีลูกจะนำอยู่กับปูวีรอจีมาดเด็ดดีมูลาทกบสุดเลยก็ได้เบลีกันเลยตลอดมีรู้นวมาเรนที่มาเกะกับติงยาเกะบีพี่ไปเนาะไปเลยชิมเลยสุดยปัทมาเส้นทกบชิมเองดุริยาเส้นทกบชิมเองเดียเส้นทกบสุดยอดสิไอเด็กกับมูลาทกบสุดละกับปัทมาเส้นทกบปัตมาเส้นทกงนี่มาดีกับอาพี่สุยนอบาลีบาวิมเลสุยเลียตางาเตดอสวยเองตะทุนเนตรวจแผลพิสิสุเรแข็งงากูบาวิมเลชงงมีอ่ะเปลี่ยนเลสุยนอดีปัตมาเส้นแข็งงามูลาทกงนี่สุรากาดานเนทรีรีซูเซสบอกตบาวะเยี่ยมเนี่ยตบาวะเอียสุรีกูดามูลาทกงนี่ลูกขอเลยบอกแล้วอะไรมูลาทกงนี่มูลากงสีเต็มบุยองชาเนี่ยนายงานนี่มาที่รูปจะต้องนำอยู่ที่ปูบีรอจีมาเด็ดดิป้าเจ้าเลยสุดตัวก็เอ้าจีนายงานนี่กูมีคนนี้อะไรพี่เด็ดตัวเจ้ามูลาทกงนี่กูที่เอ้าจีนายงานนี่ก็เวียอยู่เลยเวียอยู่วิ่งไปข้ามาตัวสีมาชีเรนนี่เป็นยานี่เนี่ยเปลี่ยนเลยวิ่งรอพี่เปลี่ยนอะไรเด็กข้ามาแล้วตัวเส้นเปลี่ยนมีรอพี่เปลี่ยนอะไรเด็กข้ามาแต่กงเจ้าพี่ตัวยาวสีวิ่งรอเราจะเส้นทกงนี่เนี่ยทบลาลาพี่เด็กเนาะไอ้เราดีมูลาทกงนี่กูเตรียมยองชาหนีเด็กนายงานนี่สุรากะเนี่ยอาพี่ที่เอ้าจีนายงานนี่กูมีคนนี้อะไรพี่เด็กถ้าสุรุษีเอ้าจีนายงานนี่มาพี่ปอนี่เด็กสีวายแต่จ้ากะเป็นนายงานนี่มาปูบีโอจีมาตัดเลยสุรมูลาทกงพี่สีเด็กเตรียมนี่เด็กนายงานนี่มาไอ้ที่จะนากะปูบีโอจีมาตัดละพี่เด็กเอ้าจีนายงานนี้สีวายแต่จ้าบ่มูทีวีรอที่มูลาทกงนี่เต็มบ่ยองชาหนีเลยนายงานนี้ปู่กูเวงเวงกูเปลี่ยนสวามะลงสวามะลูกชายเปลี่ยนมูรีที่บ่ลาที่มาพี่เลยถ้าสุรุษีถ้ากะนายงานจ้ากันนี่วีรอยองดูเนี่ยเวดูรีอ่ะบ่มีคู่อาบูนี่อะไรพี่เลยด้วยจังหวะลูกนอกแทนที่บ่ลาเลยสู้จูจังหวะกูเปลี่ยนจ้าตัวละพี่ไปทีนี้เดี๋ยวพูดเช้าเกเรเดี๋ยงานสาวกูเสียมาเนี่ยดูดูตะเข้าลีลาบีตัวเด็กข้ามาตลอดมีดูกูไรจังทงพ่อสาวเดี๋ยวมาป้าชีเดี๋ยงานสาวจังยาลีดีกูกูกูไรเปลี่ยนเลยวิโยลีลาเมตตาบ้าเปลี่ยนวิโยลีลาเมตตาบีตัวบีสวยเนาะเสียมาเนี่ยดูลีเจงแอไปงูสับบีโยตัวจีจามีทีนี้ลีเจงแอไปมาเนาะตลอดมีดูด้วยก็เลยพี่มีกงงาบกูมีกามาพี่บาร์เลยก็เลยพี่มีกงงาบกูเสียมาก็ทำยานี่เฉยตลอดมีดูก็ตีชาลีเส้นละพี่รอพี่มังกูตลอดมีดูเลยสาวเทมาชาพี่รอที่ท่าจีบะมีกงงาบกูลงพยาพี่ตัวเลยเฉยมาเนาะเสียมาเนี่ยพี่เลี้ยงกูพยาพี่รอได้ที่จามะแล้วตัวนี้ก็เลยพี่มีกงนั่นมาติดกับพูดมีเส้นนั่งยามยาดีอธิกาปูกงอภิกลกูเต็มปูนี่จ้าดีนั่นแหละอภิบิสัยกงด้วยมุ่ยอธิกาสูจูกลกูสีดีนั่นแหละต่อกว่ากงด้วยยีด้วยกลกนั่งเงี้ยมีอาการล้วนมูนี่ดีสำหรับวิโอเมื่อวันนั้นลีกูพยายามมาพิบาร์เลยนั่นแหละลีเอเมื่อวันนั้นอภิบิสัยกงด้วยมุ่ยจ้านายงานจามะก็เลยอยากพยายามไปขยายจีมยาปอบเอาหน่อยดิแล้วงาสีวายเอียจีมาโดนายงานยาอีสีวายแต่จะก็ยังยังมุดแทงกูก็เลยเต็มบ่อยองชาหนีโดนายงานยาเลยปูมูขันสายดิทีนี้ลีเจงเอไปเองก็เลยพิมีกงอาบกูพยาปีตัวบีอารมณ์มีรู้ก็ไอพี่เลี้ยงกูเส้นลาบีสาวเทมาชาบีรอยทายจีบานะน้าไปมาเสียมาเนี่ยเปลี่ยนมีรอไอพี่กูทายจีจามีก็เลยพี่มีกงอาบุลงยีไอพี่กูเส้นลาบีรอชาบีบีตัวบีรู้เทมาเลย
ถ้าตัวเองจะมาเนี่ยดูพี่กูเป็นได้ที่จะไหมนั่นหมายถึงไม่ก็ก็พูดมิวส์ในงานนี้ดีดีก็ปูกงอพี่กว่าแล้วกูเต็มปูนี่จะดีบาลีกูดีก็เต็มปูนี่จะได้เลยตัวเองพี่ก็รอมูลาทกงเนี่ยเข้าไปเนาะมูลาทกงนี่กูพูดมิวส์ในงานนี้ก็ดีก็ปูกงอพี่เต็มปูนี่จะพี่ดีแล้วนั่นหมายถึงไม่ก็ก็อภิวิสัยกงเดมุ่ยอธิกาสูจูกว่าละกุศลีเลยเป็นละกุศลีเลยอธิกาสูจูต้องกุศลีแล้วกว่าละมาพิยามิอภิกาต้องสุเรพีถ้าตัวเองอภิวิสัยกงเดมุ่ยนี่ยาเรสูจูต้องกุศลีอ่ะบาลีพิมเลยเจ้าที่จะอ๋อแล้วเมติกาในงานจามายังดูเนวยดูรูอปอมีโคอาทามูอยู่ในยาเจนแล้วเมติกาในงานจ้ามาลงงานมีอีมันมีตาดอเชียงใหญ่มุกูจงดูยาจีเอาไปนั่นไม่ต้องอ่ะสมุลงงานเดียร์ตีทองยาด้วยเข้าเข้มยาดูชินียาจีสุบิโอไอ้ที่ก้าสูจูต้องกูชีไอ้ต้องกูเด็กอ่ะที่กันนี่มารอพระมารุนตะคุกูตีจ้าปูชายกีอาพี่ดีเจเน่ตะคุกูรอดูยาอับไปมาสบิโอตีจ้าต่อมาเอาไปนั่นไม่ต้องมีงงเลยกูเปลี่ยนมีอะไรที่จะยาวนั่นหมายถึงเมื่อก่อนก็บ้ากงด้วยยีด้วยก็เล่นในงานยาก้าล้วนโมนี่ดีเลยไม่รู้ในงานนี้ก็ล้วนโมนี่เลยเอ้ออาจีในงานนี้ก็ล้วนโมนี่เลยไอ้รอนั่นหมายถึงยังก็เล่นมาพยายามไอ้พี่ก็เอ้ออาจีสุดเลยสกุลงเลยต้องลงไปพี่ดีแล้วนั่นหมายลีไอ้พี่ก็สบายสินาจีไหมไอ้พี่พี่สายกงด้วยมุจจาในงานจามาก็เล่นยาพี่อาเป็นแค่ยาเชื่อมยาบ่าวในดีเป็นลูกพี่อาเป็นเชื่อแค่ยาเลยตัวพี่อารอสีวายเนี่ยนั่งไงสีวายยาโยนั่งไงยาโยพี่อาเป็นเชื่อกูแค่ยามาพี่ดีแล้วนั่นหมายเรียกพี่ก็สีวายเนี่ยนั่งไงน้าวนั่นหมายงากูสบายเส้นอาจิเมสีวายเอียจิมาดอนั่งไงมีอีสีวายเด็ดจ้ะเฮียยังมูดังกูก็เลยเต็มบุยองชาหนีโตในงานมีด้วยปูหมูแข็งสายดีเลยบาลีกูเต็มบุยองชาในงานก็ปูวิโอแข็งสายตุลีตุยพี่ก็รู้มูลาโถกงสีเนี่ยเอาไปเนาะมูลาโถกงสีเต็มบุยองชาในงานก็ดีสีวายแต่จ้าเฮียยังมูดังกูปูหมูพี่โตแข็งสายมาเพียงเนาะแล้วนั่นหมายง่ายๆพี่ก็มูลาทุกกงสีมาสุดเลยพี่เบ้ผิดเลยแล้วเสียมาเนี่ยมีกูงากูลงเอพี่กูตัดจีบีก็เลยเข้ามาถ้าเราไม่รู้กูไรเปลี่ยนบีก็กูเอพี่กูจีบีก็เซนเซจีบ้าพี่ก็มาลามยานี่เดล่ะแม่ลามยานี่เดล่ะมาลามยานี่บีสุดเนาะที่กันนี่ติงจ้าเกลี่ยติงงานสาวกูเปลี่ยนเลยบีก็ลีลาบูมาตาบูรวยนี่ดีเลยแกยี่กงลงมันแกไม่สุยเนาะดาวดมีโลกาทีกันนี่ติงจางแกเลยติงงานสาวกูติดติดชาชาเลยไล่น้าทำบีโรมาตาแกบีดุเปลือยรู้ยาบีปอทีกันนี่ติงจ้าผู้ชายแกเลยติงงานสาวกันเนาะบีบีสายกงเดมุยโซจูสุสุบังตงวิชิเอทีกาปรมาอุซงโซจูตะคู่กูติงจ้าสุยในมาเกราผิดไปเจ้าชินีดีเลยโซจูนักคู่กูรอติงงานสายดุริยาอภัยมาเสร็จแล้วติงจ้าผู้ชาสุนทรีบามาพิบาร์เลยแล้วตาลุดมีรูนี่เนี่ยที่กันนี่ติงงานสายเฉยมาติงจ้าเกเรติงงานสาวกูเปลี่ยนเลยวิโรไม่มีสีบุตีตีช้าช้าไปมาไหนไหนไม่มีสีบุอัดเลยตาลุดมีรูกูไรจังตรงพระสาวเทมาป่าวินเดติงงานสายจังยาลีลีกูเปลี่ยนวิโรลีลาบาทำแบบมีบ้างยังเมื่อเขาสาวเย่กูนี่ก็อยู่วิโรบาลุดมีโรเย่ตีนจ้ามุกูปูวิโรเท่ากูพี่นายสีบุอด้วยเมื่อเขาสาวเทมาป่าวเนี่ยลิจิงแกนี่กูเปลี่ยนเลยพี่เจ้าอาพี่ที่กันนี่ตีนจ้าเลยตีนงานสาวกูบาลุดมีโรอันนี้เนี่ยป้าไม่นายนายยาชีสีบาลสิลูกเปลี่ยนใจเนี่ยเบ้เสียมาให้ตีนงานสาวกูที่มาเรียนเบ้ส่งต่อไปไปเราไหมที่กันนี่ตีนจ้าผู้ชายเลยตีนงานสาวกันเนาะบีบีสายกงเดมุยโซจูสุสุบังตงวิชิเอเทกาปรมาอุซงโซจูตะคู่กูติงจาสุยในมาเกราဖြစ်ပါတယ်ကျန်ရှိနေသေးတယ်ဆိုจูနှစ်ခုကိုတော့တင်ငန်းစာရဲ့ဒုတိယအပိုင်းမှာဆက်လက်ပြီးတော့တင်ကြားဖို့ချာဆွေးနွေးပါမှာဖြစ်ပါတယ်
อะแล้วตาลูกมีรูนี่เนี่ยดีกันนี่ติงเงินละเฉยมาติงจากเกเรติงเงินละบุเปลี่ยนเลยวิโดมันมีสีบุตีตีช้าช้าไปไม่ไหนไหนมันมีสีบุอัดเลยตาลูกมีรูกูได้จังตรงภาษาเทมาป่าวเองเด็กติงเงินละจังอย่างลีลีกูเปลี่ยนวิโดลีลาบะทำแบบบะมีบ้างยังมีก็ห้องสาวเอเยกูนี่กูช่วยวิโดตาลูกมีรูเยติงจ้ามูกูปูวิโดเท่ากูพี่นายสีบุอัดเลยมีก็ห้องสาวเทมาป่าวเองเด็กลิจิงเงินลีลีกูเปลี่ยนเลยพี่เจ้าอาพี่ที่กันนี้ติงจ้าเลยติงเงินสาวกูตาลูกมีรูอันนี้เนี่ยป้าไม่ไหนไหนยาชีสีบาสีลูกเปลี่ยนใจเนี่ยเบ้เสียมาให้ติงเงินสาวกูที่มาเรียนเบ้ส่งต่อไปป้าเราไหม